ချင်းပြည်နယ်ရွှေကူမြို့ဝင်လေးလန်းဆောင်အဝင်ဂိတ်ကိုနိုဝင်ဘာ5ရက်နေ့မနက်9နာရီကျော်ကပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတဦးသေဆုံးခဲ့ပြီးတဦးထဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တမရော်နဲ့ရဲတပ်ဖွဲ့ဝင်တွေရှိတဲ့အစိုးရဂိတ်တိုက်ခိုက်ခံရမှုဖြစ်စဉ်ကိုဘယ်အဖွဲ့ကလာရောက်တိုက်ခိုက်တယ်ဆိုတာကိုမသိရပေမဲ့တဦးထဏ်ရာရကတဦးသေဆုံးခဲ့ကြောင်းရွှေကူမြို့ဒေသခံတွေကပြောပါတယ်။ရွှေကူမြို့ဒေသခံတဦးကဖြစ်တာကကျွန်တော်တို့ဂျာလိုက်ယုံပဲတက်ကဒူးဘူဒပွင့်ပေါ့သူကပွဲချင်းမိကြဆုံးနေတဦးကတော့ထဏ်ရာရတယ်အခုတော့သွားလာလို့ရတဲ့အခြေအနေပါချောင်းပြီးတိုက်ခိုက်တဲ့အခြေအနေပါဟုပြောကြပါရယ်ယခုပြစ်ခတ်ခံရတဲ့လေးလန်းဆောင်ဂိတ်မှာရွှေကူမြို့မှနမိုင်ကျော်ဝေးကွာသည့်ကချင်ပြည်နယ်အဝင်ဂိတ်ဖြစ်ပါရယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းရွှေကူမြို့အထက်ဂိတ်ဒေသအခေါ်တော်လှန်ရေးဂိတ်အထက်ဂိတ်ကိုပြစ်ခတ်တိုက်ခိုက်ခံရပြီးရဲတပ်ဖွဲ့ဝင်တဦးသေဆုံးကြောင်းသိရပါရယ်ဒါ့အပြင်ရွှေကူမြို့ပေါ်ရှိမြို့မရဲစခန်းကိုလည်းဇွန်လ4ရက်ည7နာရီအချိန်နဲ့လာရောက်ပြစ်ခတ်မှုရှိခဲ့ကြောင်းသိရပါရယ်